ကျုပ်အစိမ်းကအကြက်ပြုတ်တာထက်ပိုပြီးတော့အားရှိစေလားကျုပ်ကနေဘလို့ကောင်းကျိုးတွေရရှိနိုင်လဲကျုပ်ကကူးတတ်တဲ့ဆယ်မိုနယ်လာယောဂဆိုတာကဘာလဲဘလောက်ကြောက်ဖို့ကောင်းလဲကျုပ်စားရင်လည်းဆယ်မိုနယ်လာအကူမခံရအောင်ဘလို့ကာကွယ်နိုင်မလဲကျုပ်ကပရိုတင်းများတဲ့အစားအစာဖြစ်ပြီးတော့ဗိုက်တာမင် မင်းနရယ် အန်တီအောက်ဆီဒန့်တွေနဲ့ကောင်းမွန်တဲ့အဆီဓာတ်တွေပါဝင်တာကြောင့်ထူးခြားတဲ့အစားအစာတစ်မျိုးဖြစ်ပါတယ်။ကျုပ်အစိမ်းခက်ကြီးကြီးတစ်လုံးမှာဆိုရင်ပရိုတင်း6 gram အဆီ5 gram နဲ့မက်ဂနီဆီယမ် ကယ်လ်ဆီယမ် ဖော့စဖရပ်စ် ပိုတက်ဆီယမ် ဗိုက်တာမင် D နဲ့ခိုလင်းတို့ပါဝင်ပါတယ်။ဒီအာဟာရဓာတ်တွေအကုန်လုံးနှိပါကအနှစ်မှာပါဝင်တာဖြစ်ပြီးတော့မျက်လုံးအုံနောက်နဲ့နှလုံးကိုကောင်းမွန်စေပါတယ်။အကာကတော့ပရိုတင်းဓာတ်တွေပဲအများစုဖြစ်ပါတယ်။လူခန္ဓာကိုယ်ကနေမထုတ်နိုင်ပဲအစားအစာကရနိုင်တဲ့အမိုင်နိုအက်ဆစ်တွေကို essential amino acid လို့ခေါ်ပါတယ်။ essential amino acid 9 မျိုးရှိပြီးတော့ကြက်ဥမှာ9 မျိုးစလုံးပါဝင်တာကြောင့်ကြက်ဥတွေကို complete source of protein ပြည့်စုံတဲ့ protein ဓာတ်ရင်းမြစ်တွေလို့ရည်ညွှန်းကြပါတယ်။ဟုတ်ပြီဒါဆိုကျုပ်အစိမ်းကအားပိုရှိတယ်တို့အာဟာရပူများတယ်တို့ဆိုတာရောဟုတ်လားကျုပ်အစိမ်းကကျုပ်အကျက်နဲ့ကွာခြားတာကြီးကြီးမားမား2ချက်ရှိပါတယ်နံပါတ်1အချက်ကတော့ကျုပ်အစိမ်းတွေကခန္ဓာကိုယ်ကဘိုင်ယိုတင်ဆုပ်ယူမှုကိုဟန်တားစေနိုင်တာပါဘိုင်ယိုတင်ဒါမှမဟုတ်ဗိုက်တာမင် B7 ကခန္ဓာကိုယ်ထဲမှာဂလူးကို့စ်နဲ့ fatty acid ထုတ်လို့ရမှာပါဝင်ပါတယ်ဒါနဲ့မကသေးပဲကိုဝင်ဆောင်ချိန်မှာလည်းအရေးကြီးတဲ့ဗိုက်တာမင်တစ်မျိုးဖြစ်ပါတယ်။ကျုပ်အနှစ်မှာဘိုင်ယိုတင်ပါဝင်ပေမဲ့ကျုပ်အကာကအစိမ်းဆိုရင်အာဗီဒင်လို့ခေါ်တဲ့ဓာတ်တစ်မျိုးပါဝင်ပြီးဒီဓာတ်ကခန္ဓာကိုယ်ကဘိုင်ယိုတင်ဆုပ်ယူမှုကိုဟန်တားနိုင်ပါတယ်။ကျုပ်ဥကိုကြက်တဲ့အထိပြုတ်လိုက်ရင်တော့အာဗီဒင်ကပျက်စီးသွားပါတယ်။ဒါကြောင့်ဘိုင်ယိုတင်ဆုပ်ယူမှုကောင်းစေဖို့အတွက်ကျုပ်အချက်ကပိုကောင်းပါတယ်။ဒါပေမဲ့ကျုပ်အစိမ်းစားရင်ဘိုင်ယိုတင်ဓာတ်ချို့တဲ့အထိဖြစ်ဖို့ကတော့သိမလွယ်ကူပါဘူး။ကျုပ်အစိမ်းကိုအလုံးအများကြီးစားမှသာဖြစ်နိုင်ခြေရှိတာဖြစ်ပါတယ်။နံပါတ်2အချက်ကတော့ဘက်တီးရီးယားပိုးပါ။ကျုပ်အစိမ်းကိုစားရင်ဆယ်မိုနယ်လာဆိုတဲ့ပိုးကူးစက်ခြင်းခံရနိုင်ပါတယ်။ဆယ်မိုနယ်လာပိုးကကျုပ်ရဲ့အထဲမှာပါလာတာလည်းဖြစ်နိုင်တယ်လို့ကျုပ်ရဲ့အပြင်အခွန်မှာကန့်ညိပြီးပါလာတာလည်းဖြစ်နိုင်ပါတယ်။ဆယ်မိုနယ်လာပိုးကူးစက်ခံရပြီဆိုရင်ဗိုက်အောင်ခြင်း၊ဖျားခြင်း၊အော့အန်ခြင်း၊ဝမ်းလျှောခြင်းတို့ဖြစ်နိုင်ပြီး4ရက်ကနေတစ်ပတ်အထိကြာနိုင်ပါတယ်။ပုံမှန်ကျန်းမာတဲ့လူတစ်ယောက်ဆိုရင်တော့ခဏနဲ့တက်တာတက်ပေမဲ့ကလေးငယ်တွေတက်ကြီးရွယ်ဦးတွေကိုဝင်ဆောင်အမျိုးသမီးတွေနဲ့ကိုခံအားကျတဲ့ယောဂအခန်းရှိသူတွေဆိုရင်တော့ဆယ်မိုနယ်လာပိုးကပိုဆိုးနိုင်တာမို့ဂရုစိုက်သင့်ပါတယ်။ CDC ကထုတ်ပြန်ထားတဲ့စစ်တမ်းတစ်ခုအရဆိုရင်1995ခုနှစ်ကနေ2002ခုနှစ်အတွင်းဖြစ်တဲ့ဆယ်မိုနယ်လာကူးစက်ခံရမှုရဲ့53%ကဥတွေကနေလာတာပါ။ဒါကြောင့်ကမ္ဘာနိုင်ငံကြီးတွေမှာကြက်ဥတွေကနေဆယ်မိုနယ်လာရောဂါကူးစက်မှုကိုဟန်တားနိုင်ဖို့ကြိုးစားလာကြပါတယ်။အင်္ဂလန်နိုင်ငံမှာဆိုရင်ကြက်ဥတွေပေါ်မှာချင်းသေးပုံတစ်စိရိုက်နှိပ်ထားတတ်ပြီးတော့ဒီတစ်စိရိုက်နှိပ်ထားခြင်းဟာဆယ်မိုနယ်လာရောဂါကာကွယ်ဆေးထိုးထားတဲ့ကြက်မကဥတဲ့ကြက်ဥဖြစ်ကြောင်းဖော်ပြထားတာဖြစ်ပါတယ်။ဒါဆိုကြက်ဥတွေကနေဆယ်မိုနယ်လာရောဂါကူးစက်မခံရအောင်ဘယ်လိုလုပ်ရမလဲ။ကျွန်တော်နီးလန်းလေးပြောပြပေးပါမယ်။နံပါတ်1ညစ်ပေနေတဲ့မတန့်ရှင်းတဲ့ကြက်ဥတွေကိုရှောင်ရပါမယ်။နံပါတ်2အကွဲနေရင်လည်းရှောင်ရပါမယ်။နံပါတ်3ရက်အရမ်းကြာတဲ့ဥတွေကိုရှောင်ခြင်းပါ။စူပါမားကတ်တွေမှာရောင်းတဲ့ကြက်ဥတွေမှာတော့ expiry date ပါတတ်ပါတယ်။ expiry date ကျော်နေမစားသင့်ပါ။နံပါတ်4ဖြစ်နိုင်ရင်ရေခဲတက်တာထဲမှာဒါမှမဟုတ်အေးတဲ့နေရာမှာထားတဲ့ကြက်ဥကိုရွေးချယ်ပြီးဝယ်ယူပါ။မိမိအိမ်မှာလည်းကြက်ဥကိုရေခဲတက်တာထဲမှာသိမ်းထားနိုင်ရင်ပိုကောင်းပါတယ်။နံပါတ်5မချက်ပြုတ်ခင်ကြက်ဥကိုရေစင်အောင်စေးပါကြက်ဥကင်ထားတဲ့လက်ကိုလည်းရေစင်အောင်စေးပါနံပါတ်6ကတော့အရေးကြီးဆုံးပါကြက်ဥကိုကြက်အောင်ချက်ပြုတ်တာပဲဖြစ်ပါတယ်အပေါ်ကပြောထားတဲ့အချက်တွေကိုလည်းရသလောက်လိုက်လုပ်မယ်ကြက်ဥကိုလည်းကြက်အောင်ချက်မယ်ပြုတ်မယ်ဆိုရင်ဆယ်မိုနယ်လာကူးစက်နိုင်ခြင်းကိုရာခိုင်နှုန်းအနည်းငယ်အထိပဲကြက်အောင်လျှော့ချနိုင်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျုပ်အစိမ့်ထက်ကျုပ်အချက်ကိုပဲပို့ပြီးတော့စားတင်မှန်းအားလုံးသိသွားတော့ပြီလို့ထင်ပါတယ်ကျုပ်ကကူးနိုင်တဲ့ဆယ်မိုနယ်လာယောဂါတွေကိုလည်းကာကွယ်နိုင်ကြပါစေနောက်ဗီဒီယိုတစ်ပုဒ်မှာပြန်ဆောင်ကြတာပေါ့ခင်ဗျာ